မိုဘီနယ်အတွင်းမှာရှိတဲ့ခီးတဲ့ပို့ဆောင်ရေးမှန်လုံရင်တွေကိုထိုင်းကောင်ပစ္စည်းမတည်ဆောင်ဖို့ပြည်내ရင်လောက်ငန်းများထိန်းသိမ်းကြီးကြရေးကော်မတီကစာထုတ်တရီပေးထားတယ်လို့ခီးတဲ့တင်ရင်လိုင်းတွေထံကသိရပါတယ်။မိုဘီနယ်တရားမှုဝင်ကောင်တွေမှုတိုက်ဖြတ်ရေးအထူးဖွဲ့ရဲ့စီဝေးဆုံးဖြတ်ချက်အရပြည်내ရင်လောက်ငန်းများထိန်းသိမ်းကြီးကြရေးကော်မတီကခီးတဲ့ပို့ဆောင်ရေးမှန်လုံရင်တင်းကိုဇွန်လ9ရက်နေ့ရက်စွဲနဲ့စာထုတ်ပြီးတော့တရီပေးထားပါတယ်။ရင်လိုင်းတွေအနေနဲ့တရားမဝင်ကောင်ပစ္စည်းတွေတည်ဆောင်တာကိုစစ်ဆေးတွေ့ရှိပါကရင်ပိုင်ရှင်နဲ့ရင်လိုင်းတာဝန်ခံတွေကိုပြင်းထန်အေးအေးယူဆောင်ရွက်သွားမယ်လို့လည်းသတိပေးထားပါတယ်။ဒါပြင်ရင်လိုင်းတွေတရားမဝင်ကောင်ပစ္စည်းများတည်ဆောင်ဖို့မရှိအောင်လဲခီးတဲ့ပို့ဆောင်ရေးမှန်လုံရင်တင်းကကြက်မှတ်ဆောင်ရွက်သွားဖို့ပြည်내ရင်လောက်ငန်းများထိန်းကြီးကြရေးကော်မတီကသတိပေးထားပါတယ်။ဟာစစ်ဆေးတွေကအများသလားမမီနဲ့ပစ္စည်းတွေတင်လာပြီးဆိုရင်အတင်စစ်တယ်။ထိုင်းပစ္စည်းတွေပေါင်းပါတယ်စစ်တယ်။တွေ့ရင်လည်းတိုင်းတယ်လူကပါဖမ်းတယ်တချို့ဆိုရင်တခြားမျိုးနယ်တွေပို့တာတွေလည်းဖမ်းတယ်လို့ပြည်내တွင်းမှာရှိတဲ့ဒီမော်လမြိုင်ကနေရေးပက်သွားလဲစစ်တယ်ဖမ်းတယ်ထိုင်းပစ္စည်းကဘာမှကိုမရဘူးအကောင်ဖမ်းတာပဲထိုင်းကောင်ပစ္စည်းတွေကိုတရားမဝင်ကောင်တွေမှုပြက်လုပ်တယ်ဆိုတဲ့ကြောင်းပြချက်နဲ့စစ်ကမရှင်ကဖမ်းဆီးနေပြီးတော့ပြီးခဲ့တဲ့မေလ19ရက်နေ့ကလည်းဘီလင်းမျိုးနဲ့တမူစရာမျိုးတွေမှာထိုင်းကောင်ပစ္စည်းများဖမ်းဆီးရမိသေးပါတယ်။နေဆက်လန်းကြောင်းကတင်သွင်းလာတဲ့ထိုင်းကောင်ပစ္စည်းတွေပွဲရုံကိုတောင်းစီကွက်တွေမှာတမကမိုဘီနယ်သွေးမှာတနေရာကနေတနေရာကိုတဲဆောင်ရမှာလဲဖမ်းဆီးမှုပြုတ်လုပ်နေကြတယ်လို့ထိုင်းကောင်ပစ္စည်းရောင်းချနေသူတွေထံကသိရပါတယ်။ထိုင်းကောင်ပစ္စည်းတွေကိုလိုက်လံဖမ်းဆီးနေတဲ့အတွက်ထိုင်းကတဆင့်တင်သွင်းတဲ့စားတုပ်ကောင်တွေတောင်းဆောင်ပစ္စည်းတွေစေတက်ပြီးတချို့ကောင်ပစ္စည်းတွေဆိုစီကွက်တွင်ပြက်လက်မှုလည်းရှိလာတယ်လို့ထိုင်းကောင်ပစ္စည်းရောင်းသူတွေထံကသိရပါတယ်။ထိုင်းကောင်ပစ္စည်းတွေကိုနေဆက်ကနေစေမွန်ပြည်နယ်ကိုတင်သွင်းပြီးနောက်ထိုးမှတစေထက်မြန်မာပြည်မှာရှိတဲ့မြို့ကြီးတွေကိုတင်ပို့ရောင်းချကြပါတယ်ခင်ဗျာ။